define ဆွဲပြီးသွားပြီဆိုရင်ကျွန်တော်တို့ဒီ အရှိ profile ပေါ်မှာပဲကျွန်တော်တို့ land template တစ်ခုကျွန်တော်တို့ထည့်ပြီးကျွန်တော်တို့သွားမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ design line ကိုကျွန်တော်မထည့်ဘူးဒီเนาะ design line ကိုကျွန်တော်မဆွဲပြဘူးအဲ့တော့ကျွန်တော်ဒီရှိပြီးသား existing ဒီ plan ဒီ profile ပေါ်မှာပဲပေါ့နော်ကျွန်တော်တို့ရဲ့ existing တိုင်းမှာကျွန်တော်တို့ land လေးတစ်ခုကျွန်တော်တို့လုပ်ကြမယ်ဆိုကြပါစို့เนาะ okay အဲ့ lesson တိုင်းသွားပါမယ်အဲ့ဆိုရင်ဒီနေ့စလုပ်ရမယ့်ဟာဒီကျွန်တော်တို့ assembly ကိုစပြီးတော့ creation လုပ်ရမယ်အဲ့တော့ assembly ရှိတယ်ဒီမှာ assembly တစ်ချက်နေမယ် create assembly name ပေးပါကျွန်တော် file 3လုံးပဲပေးလိုက်ပါနော်ပြီး okay အဆင်ပြေတဲ့ဒီနေရာကိုတစ်ချက်ချလိုက်ပါနော်ပြီးရခါကျတော့ကျွန်တော်တို့ဒီဘက်မှာဒီ basic lane ပေါ့နော် two plate ဆိုတာရှိတယ်ဒီ two plate လေးရာပေါ်ခြင်းတယ်ဆိုရင်ကျွန်တော်ဒီ two space ထဲမှာပဲရှိတယ်မှာ two plate ဆိုတာရှိတယ်ဒါလေးကိုနှိပ်လိုက်ရ control 3နှိပ်လိုက်လေရတယ်ဒါလေးကိုနှိပ်လိုက်ရင်ပျောက်သွားပြီဒါလေးကိုနှိပ်လိုက်ပြီဆိုရင်ဒီမှာပြန်ပေါ်လာပြီပေါ့နော် two plate အဲ့ဒီမှာကျွန်တော်က basic lane ပဲကျွန်တော်သွားပြမယ် basic lane ကိုတစ်ချက်နှိပ်မယ် basic lane တစ်ချက်နှိပ်ပေါ်ခါကျရင်ဒီမှာပေါ့နော်ကိုလုပ်ခဲ့တဲ့ဒီခုနက assembly creation မှာဒီမှာ4တောင်းလေးပေါ်လာပြီဆိုရင်ဒီမှာတစ်ချက်နှိပ်ပေးမယ်ဒီဘက်ကိုနော်ပြီးဒီဘက်ကိုနောက်တစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ရပြီပေါ့နော်ဟုတ်ပြီအဲ့တော့မနှိပ်ခင်လေးမှာကျွန်တော်ပြောမယ် ESC နဲ့ escape ပြန်ထွက်လာတစ်ဖက်တစ်ချမ်းနှိပ်ပွားရပေါ့နော် ESC လေးတစ်ချက်ပြန်နှိပ်လိုက်sorry နောက်တစ်ခုကဒါတစ်ခုလုပ်ပွားဆိုရင်မလုပ်မလို့ဆိုဒီမှာ basic size slow cast ဆိုတာကိုအားဒီဘေးမှာ slow တွေဘတ်ရှိနေလို့ဒါလေးကျွန်တော်ထည့်မယ်နော် basic size slow cast ကိုတစ်ချက်ရွေးမယ်ရွေးပွားရင်ဒီနေရာလေးမှာလမ်းရဲ့အစုံအံ့လေးမှာဒီစက်ဝိုင်းအနီအောင်လေးရှိရပါတော့အဲ့လိုတစ်ချက်နှိပ်ပြီဒါဆိုရင်တော့ကျွန်တော်တို့ဒီဘက်တစ်ပေးတယ်တော့ဘယ်ဘက်တစ်ချက်ညာဘက်ချန်ပြီးသွားပြီပေါ့နော်အဲ့တော့ပြီးတဲ့ဟာလေးကိုကျွန်တော်အောက်ကနေဒီလို window ကောက်လိုက်ပါပေါ့နော် window ကောက်ပြီးတော့ကျွန်တော် selection ဒီလိုပေးလိုက်နော်ဒါဆိုရင်ကျွန်တော်ဘာလုပ်လို့ရပါလဲဒါ window ကောက်လိုက်တာပေါ့နော် window ကောက်ပြီးတော့ selection ပေးလိုက်တယ်အဲ့လို selection ပေးလိုက်ပြီဆိုရင်ဒီမှာကျွန်တော်တို့ဒီအပေါ်မှာပေါ်လာပြီ assembly property ဆိုပြီးပေါ်လာပြီ assembly property ကိုတစ်ချက်နှိပ်လိုက်မယ်အပေါ်ဆုံး assembly property ကိုတစ်ချက်နှိပ်မယ်အဲ့တော့မှာကျွန်တော် construction တွေကိုသွားမယ် construction ထဲမှာကျွန်တော်ကတော့ right သွားဒီဘက်အုပ်လောက်ထား right ကိုပြောနော်အဲ့ကောင် business lane ဆိုဒီ lane ကိုပြောတာ size located ဆိုတော့ဘေးနာ size လောက်သွားမယ်ဒီကောင်တွေကိုပြောတာ okay နော်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ business size located business lane ကိုအရင်ပြင်မယ်ဒီ business lane မှာကျွန်တော်ဗာပြင်မလဲဆိုရင်တော့လမ်းရဲ့အကျယ်ဘယ်လောက်ရှိမလဲဥပမာ4မီတာဆို follow ရိုက်ထည့်လိုက်အောင်ပဲပေါ့နော်တစ်ချက်နေမ follow ရိုက်ထည့်လိုက်အဲဒီလမ်း depth ဒီအထု depth ဆိုတာကလမ်းအဝတ်အကျယ်เนาะဒီ depth ဒီအပေါ်ကိုထွေဝတ်အကျယ်ကိုပြောပါเนาะမ 0.2 ဆိုတာရှင်းလက်မပါเนาะအထုဒီမှာကိုကဘယ်လောက်လို့စုစုပေါင်းထားခြင်းလဲထားခြင်းတဲ့အတိုင်းထားလိုက်လို့ရတယ်เนาะဒီမှာ 0.2 ပဲထားလိုက်မယ်ပြီးရင် slope ကိုပြင်တဲ့ခါကျရင် slope မှာကျတော့ကျွန်တော် -2% လား 2.5% လား 3% လားကိုကျဲတော့ထားလိုက်ပဲเนาะကိုရဲ့ land spec ပုံတည်ပြီဒါလေးပြင်လိုက်အောင်ပါပဲပြင် basic size slope cast disk ကိုသွားမယ် cast slope က2ထားတယ် 1:1 ဆိုတော့ဒါ 45 degree ဖြစ်သွားမှာပေါ့เนาะဒီကိုနှစ်ချက်နဲ့ပြင်1ကိုတစ်ချက်နဲ့နောက်ခေါ်ဒါ 1:1 ဖြစ်သွားတယ်ပေါ့เนาะပြင်ချင်ပြောတာပေါ့เนาะအဲ့တော့ cast slope face slope force slope force slope width တွေရှိတယ်အဲ့လိုမျိုးပဲ back slope ဆိုလည်း back slope ရှိတယ်နော် cut slope ပြီး force slope ဆိုတာဒီ cutting မြေကြီးခုံးမဲ့ cutting slope ပြီး force slope ဆိုတာဒီကိုဆင်းလာမဲ့ force slope နောက်ပြီးရင်ဒီမှာဒီလေးမှာ bottom width ဆိုတာကအောက်ခြေမှာဒီမှာမြောင်းနေပါရှင်ပေးမယ်နော်ဒါလေးပဲပြီးရင်အမကိုကြတဲ့ဟာဒီမှာဝင်ပြန်လိုက်ရဒီ spot တွေမှာပြီးရင် apply okay လုပ်လိုက်မယ်ဆိုရင်ရပြီရပြီဆိုရင်သူကဒီမှာဘာဖြစ်နေသေးလဲဆိုရင်ဒီမှာကျွန်တော်တို့ဒီမှာ selection ဝင်နေသေးတယ်ပေါ့နော်အဲ့တော့ကျွန်တော် selection ဝင်နေရဆိုရင်ဒီမှာ selection ဝင်နေဆိုတော့ကြောင့်မလို့ဒီ mirror ကိုတစ်ချက်နှိပ်လိုက်ပါတော့ selection ဝင်နေချိန်မှာနော် select mirror တစ်ချက်နှိပ်ပြီးတော့သူ့ရဲ့ line အောင်ပြင်ထားတဲ့အတိုင်းပဲဝယ်လုပ်ချင်လို့ပေါ့နော်တခုကိုအရင်လုပ်တာ select တစ်ချက်ပဲဒါဆိုရင်သူ့ရဲ့ဒီဘက်မှာရသွားပြီပြီးရင်ကျွန်တော်တို့ ESC ဆိုပြီး escape ထွက်လိုက်ရပြီပေါ့နော်ကျွန်တော်ဒီမှာ rectangle လေးတစ်ခုဆွဲပြီးတော့ဒီလိုမျိုးပေါင်လေးကျွန်တော်ဒီမှာတစ်ချက်ခတ်ထားလိုက်
အဲ့တော့ဒီ LAN template လေးကိုကျွန်တော်တို့ကဒီ LAN ရှိရဲ့ system ကိုကျွန်တော်သွားမယ်ပေါ့နော်အဲ့လိုမျိုးသွားတင်မယ်ပေါ့နော်အဲ့ဒါလေးပါပဲ okay ဒါဆိုရင်ကျွန်တော်ဘာလုပ်မလဲဆိုရင်ကျွန်တော်တို့ဒီမှာ assembly ပြီးသွားပြီအဲ့ဒီကျွန်တော်ပါတီဆောက်မလို့ corridor လေးတီဆောက်မယ် corridor ဆိုတာက LAN platform လို့ခေါ်တာပေါ့နော်ဒီ center alignment ကိုယူဆပြီးတော့မှ left right တွေကထားမယ် platform corridor မြန်မာလိုပြန် platform ပေါ့နော် LAN platform ကျွန်တော်တီဆောက်မယ် corridor ကိုတစ်ချက်နှိပ်မယ်corridor name လေးပြလိုက်ပါအဲ့ဒီမှာကျွန်တော်က corridor 9999လို့ပဲကျွန်တော်ပြလိုက်ပါနော်အဲ့တော့ corridor နံပါတ်999ထားပါတော့ alignment ကတော့ alignment ကဒီတစ်ခုက1ပဲရှိမယ်နော် turbo data surface ဆိုဒီအောက်က control ကြီးက surface assembly မှာကြတော့ကျွန်တော် assembly 555ဆိုကျွန်တော်ရွေးမယ် target surface ကကြတော့ကျွန်တော် turbo data ဆိုဒီ turbo data ပဲနော်အဲ့ဒါပဲသွားမယ်ပြီးရင်ဘာလို့ okayအဲ့ဒါဆိုရင်ဒီမှာ baseline ဆိုပြီးတော့တက်လာပြီပေါ့နော်တက်လာပြီဆိုရင်အဲ့တော့ apply လုပ်ပလိုက်အောင်ပဲပြီးရင် rebuild တဲ့ corridor rebuild လုပ်ပါသူလုပ်နေပြီအောင်ပါပြီးရင် okay နှိပ်ပေးလိုက်အောင်ပဲနော်ဒါဆိုတော့ကျွန်တော်တို့ဒီအောက်မှာ assembly corridor လေးတစ်ခုဒီမှာပေါ်လာပြီပေါ့နော်နော်အဲ့ဒါဒီမှာပေါ်လာပြီးဒီကောင်လို့ကျွန်တော်တို့ select တစ်ချက်ပေးကြည့်ပါ right click object viewer တော့ object viewer ပေါ်လာမှာခဏဆောင်နော်ပေါ်လာပြီဆိုတော့မှကျွန်တော် view လေးဒီမှာလိုအပ်တယ်လို့ပြောင်းကြည့်ပေးကြဒီမှာပေါ့နော်အဲ့ဆိုရင်တော့ဒီမှာကျွန်တော် LAN သူရှိရတိုင်းပေါ့နော်ဒါရှိရတိုင်းဟိုလုံးပြတာပေါ့နော်ရှိရတိုင်းလေးကိုသွားတဲ့ပုံစံပြတာပေါ့နော်နော်အဲ့ဆိုကျွန်တော်ဒါရပါတယ်ဒါသူကဒီဘက်မှာဒါ cut load တွေဒီဘက်မှာလာမယ်ဒီမှာမြောင်းတွေ disk တွေလောက်ထားတယ်ဒီမှာနော်ဒီဘက်ချမ်းမှာဒီမှာဒါ width ဆိုတာကိုပြောတာနော်ဒီမှာဒါ cut load force load တွေဆိုတာဒါဆင်းတာဒါတွေပြောခုနပြနေတိုင်းပဲပေါ့နော်ရပြီဆိုရင်ဒါပိတ်လိုက်ပြီးသွားပြီအဲ့တော့တို့တွေဘာလုပ်လို့ရလဲဆိုရင်ဒီဘာလို့မလဲဆိုတော့တို့တွေ session ဖန်တီးမယ်ပေါ့နော် session view ဆိုတာဒီကောင် session ကြီးပဲ view အဲ့တော့ session view မကြည့်ရင်ကျွန်တော် symbol line တစ်ခုအရင်သတ်မှတ်ပေးပါ sorry အဲ့တော့ symbol line ကိုကျွန်တော်တစ်ချက်နှိပ်မယ် symbol line ဆိုတော့တစ်ချက်နှိပ်လိုက်တာနဲ့သူကအောက်မှာ command ကိုဖတ်ပါ press enter key to select from this ဆို enter တစ်ချက်ခောက် enter box ပေါ်လာရင်ခုရှိရဲ့ alignment ကိုရွေးပေးပါတခြား alignment ရှိရင်1 2 3 4ပေါ်မယ်တခုလေးရှိတော့ alignment 1 okay အဲ့တော့ပေါ်လာပြီဆိုရင်ဒီမှာ symbol line label section မှာနာမည်ထားလိုက်နော်ဘာမှမရှိ okay ပဲနှိပ်ပေးလိုက်ရုံပဲ okay ဒါဆိုတော့ဟို symbol line ဟိုတဲ့ဟို symbol line တွေလုံးဖို့တော့ပေါ်ပြီအဲ့တော့ဒီကိုလာမယ်ဒီကရင်သွားမယ်ဒီကိုတစ်ချက်နှိပ်မယ် by ring of station by ring of station သွားတော့ ring နေတော့ဘယ်လောက် ring round တော့တစ်ခါသွားမယ်လို့လဲတော့เนาะတစ်ခုချင်းလုံးလို့လည်းရတယ်တစ်ခုချင်းလုံးကြာလို့အဲ့ left sway right server ဆိုတော့ဘယ်ဘက်နဲ့ညာဘက်သူ့ရဲ့အကျယ်တစ်ခုဘယ်လောက်ဆိုမီတာ20စီထားမယ်ပေါ့เนาะအကျယ်20စီထားမယ်ပေါ့ကိုယ့်ရဲ့ LAN ရှိရာထက်ကိုမှဟိုဘက်ကို20ဒီဘက်စန္ဒ20ဒီအဲ့လိုထားမယ်ပြောတာပေါ့เนาะ range start ဆိုတာအစ00မှာစတဲ့ဟာကို fault ထားနေမရဘူး true ထားမှအဲ့အစတော့ပေါ်မယ်အဲ့လည်းအဲ့မှာလည်း true ထားမှပေါ်မယ် okay နဲ့ဒါဆိုရင်ဒီ ESC တစ်ချက်နေလိုက် escape နော်အဲ့ဒီ00မှာပေါ်တယ်ခုနက range start တွေကို true ထားတယ် fault ထားရဆိုတာနော်အဲ့ဒါလေးပါပဲနော်ဒါ range end မှာပေါ်ပြီနော် okay ဒါဆိုတော့တို့ဘာလုပ်လို့ရပြီလဲဆိုရင်တော့ simple session view ကိုလုပ်လို့ရတယ်ခဲ simple line မလုပ်ခဲ့ဆိုရင်လုပ်လို့မရအောင်เนาะအဲ့တော့ session view create multiple view ဆိုပြီးတို့နှိပ်ချလိုက်အဲ့ဒါတို့ဒီမှာသူပေါ်လာလိမ့်မယ်ပေါ့เนาะအဲ့တော့ကျွန်တော်တို့တွေကဟိုဒီမှာလောက်ကမဲ့အဆင့်တွေကတော့เนาะဒီ assembly ဒီ profile ပြီးသွားပြီဆိုရင်ဒီမှာဒီ assembly ဒီစောက်တာပေါ့နော် assembly ပြီးတော့ဒီ assembly ပါဒီစောက်မှာ corridor ထဲမှာဒီ assembly ကိုရွေးထည့်ပေးလို့ရမှာဒါက assembly ကနံပါတ်1နံပါတ်2က corridor သွားမယ်နော် corridor ရပြီဆိုတော့မှ session ကြည့်နေတယ်ဆိုရင် symbol line အောင်သွားမယ်ပြီးတော့မှ session view လုပ်မယ် session view လုပ်ရင်ဒီလို box ပေါ်လာမယ်နော် box ပေါ်လာပြီဆိုရင်တော့
ဒီမှာအဲ့တော့ create session view ဆိုပြီးနှိပ်လိုက်မယ်ပြီးရင်အစဉ်ပြေနံပါတ်ကလေးတစ်ချက်ချလိုက်မယ်အဲ့ဒါဆိုရင်တော့ဒီကဒီ session view တွေပေါ်လာမယ်ပေါ့နော်အဲ့ session view တွေဆိုဒီမှာဟိုကျွန်တော်တို့ကဒီရှိနေတဲ့ existing line နဲ့ကျွန်တော်တို့သွားလာတာ design line ကျွန်တော်တို့မလို့ design line ဆိုတာကတော့ဒီပေါ်မှာ design line ဆွဲပြီးသွားတဲ့ဟာပေါ့နော်အဲ့ design line မပါဘူးပေါ့နော်ဒါကတော့အဲ့တော့ဒီမှာအဲ့တော့ chain 0မှာเนาะဒါသူ့ existing ဒီ email line ညာဒါကတော့ကျွန်တော်လုပ်ထားရတာပေါ့နော်0ဒီမှာနော် get slow for slow က 2 is to 1 is to 1ပဲဒီလိုမျိုးပုံပေါ်တယ်ပေါ့နော်ဒါအလဲရဝေလို့ပေါ့နော်ဒါတော့ဒီဘက်မှာ block cap လာဒီက block ဒါ cap ဒါ feeling ပေါ့အဲ့လိုမျိုးလေးကျွန်တော်ပေါ်လာမယ်ပေါ့နော်ရမယ်နော်အဲ့ဆိုတော့ကျွန်တော်တို့ရေအဲ့ဆိုတော့ဒီသင်ခန်းစာ Civil3D သင်ခန်းစာကဒီလောက်ဆိုရင်တော့အကုန်လုံးအဆင်ပြေပါပြီဒါဆိုတော့ကျွန်တော်တို့ construction ပဲဖြစ်ဖြစ်တိုးပေါ်မှာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့ဒီ condo ကောင်းကောင်းလေးရစ်တက်ပြီးเนาะ planning profile တွေကိုကျွန်တော်တို့ဒီမျိုးလေး section တွေကျွန်တော်ထုတ်တက်ပြီးဟုတ်ပြီเนาะဒါဆိုတော့ကျွန်တော်တို့ဒီလောက်သိပြီဆိုရင်တော့ကျွန်တော်ရှေ့ဆက်ပြီးတော့လေ့လာမယ်သင်ဝေဆိုကတော့ရန်လွယ်သွားပါပြီပေါ့နော်တခြားဟာတွေပေါ့နော်တခြားဟာတွေကအဲ့လောက်အခက်ကြီးမဟုတ်တော့ easy ဖြစ်သွားပြီပေါ့နော်ဒါတွေကိုနားလည်သွားဆိုရင်ဘောလုံးတွေတွတ်တက်ပြီးဟုတ်ပြီเนาะအဲ့ဆိုတော့တကယ်လို့ကျွန်တော်တို့ကဖြစ်တဲ့ဆိုကျွန်တော်တို့အရှိနောက်တဲ့ advanced lesson တွေမှာကျွန်တော်တို့ပြန်တွေ့ပါမယ်เนาะ advanced မှာတွေ့မယ်အားလုံးပဲကျေးဇူးတင်ပါတယ်